တေယုစတဲ့ဟပို့ဆောင်ဖြံပြေးစကန်တွေကစားနဲ့ရိတ်ခါနဲ့ထောက်ပံ့ရေးပစ္စည်းတွေကိုဝူဟန်မြို့ကစတိုးဆိုင်တွေဆီပို့ဆောင်သွားဖို့အတွက်ကုန်တင်ကားတွေကိုအင်ကာနေကဆေးလွတ်ခဲ့ကြောင်း CCTV ရုပ်သံကဖော်ပြခဲ့ပါတယ်။တန်းချေ354လေးချောင်းရှိတဲ့စားနဲ့ရိတ်ခါနဲ့လူသုံးကုန်ပစ္စည်းတွေကိုဝူဟန်မြို့လူနေရပ်ကွက်ကစျေးနဲ့အလောင်းဆိုင်ပေါင်း87နေရာဆီပို့ဆောင်ခဲ့တယ်လို့ CCTV ရုပ်သံကဆိုပါတယ်။ဟူပေစီရင်စုမြို့တော်ဝူဟန်က coronavirus စတင်ကူးစက်ပြန့်ပွားရာဗဟုကျမ်းမှဖြစ်ပြီးပြီးခဲ့တဲ့လတရုတ်နိုင်ငံတည်ကူအားလဲရဲ့ပြီးဆုံးခြင်းကဖော်ပြပြီးလူဦးရေတန်း60%ရှိတဲ့မြို့ကိုအဝင်ထွက်ပိတ်ဆို့ထားတာဖြစ်ပါတယ်တရုတ်နိုင်ငံမှာ coronavirus ကူးစက်ပြန့်ပွားမှုနှုန်းရော့ကျသွားပြီမဲ့လည်းဟူပေစီရင်စုမှာတော့အခြေအနေဆိုးရွားလျက်ရှိနေသေးဖြစ်ပါတယ်